တရားအာယုံပြုတ်ချမေပြကိုယ်ခန္ဓာရဲ့တစ်ခဲအမှန်ကိုနားထောင်ကြမေပြဒီနေ့သာသနာတော်နေ့2558ခုကောဇာတက္ကေ1385ခုနဲ့တော်တလင်းလက်ပြီးသော3ရက်ခရနေ2023ခုနှစ်စက်တဘာလ22ရက်တနင်္ဂနွေနေ့ညချမ်းအချိန်ရံပုံတန်းချီတာကြီးရံကင်းတို့နဲ့ပေါ့ထော်ပြီးတာယာဓမ္မယုံအတွက်နိုင်ဘဝရပါကြောင့်သွားကိုယ်လည်းခဲ့ကြပြီတဲ့တစ်ဖက်အဖို့အပွားများဖြစ်ကြတဲ့ဥသိမ်မောင်တော်ခင်ညဦးချမောင်ဓမ္မမလေးကိုအကြောင်းပြုပြီးလည်းကတံခဲ့တဲ့၃နှစ်ယောက်ကကွာလွန်ခဲ့တဲ့ရှင်သူရှင်ဖခင်ကြီးဆရာဦးမိုးဟိန်ကိုအကြောင်းပြုပြီးလည်းကကျားရဲ့သမီးသားစုများကယေရှုပူဇာဓမ္မပူဇာမင်္ဂလာကောင်းမှုအကြောင်းပြုပြီးကောင်းမှုတရားကျိုးဆက်ပြုလို့အားထုတ်နေကြတဲ့ကောင်းမှုအမယဝေဖြစ်ဖြစ်ဓမ္မဒါနဓမ္မလက်ဆောင်ဖြစ်ဖြစ်ဟောကြားအပ်သောခန္ဓာကိုယ်တဲ့ဘလုံးပွဲတရားပေါ့တရားအလုံးလုံးကြံတာဘလုံးကံနေကြတာပဲဗျာခန္ဓာကိုယ်တဲ့ဘလုံးပွဲတရားဒါကြဘုရားနောက်ဆုံးခေါ်တဲ့တရားလေးဘယဓမ္မသင်္ခါရအပမတိနသံပါတိထဒေခဝေပရိဒါရိဘချိတာจิตတမိရောသင်္ခါရအကြောင်းလေးရန်ပြုစီမံတိယုံနံတရားဤနှစ်ပါးတို့တိဘယဓမ္မဖြစ်ပြီးကပျက်စီးရာရှင်သဘောရှိကြလေကုန်၏ဘုရားဓမ္မဖြစ်ပြီးပါပစ္စည်းရရင်သဘောရှိကြကုန်သည်ဖြစ်၍ဘယ်အရာမျှမခိုင်မြဲကြလေခေါတတ္တမထိုးကြောင့်တတ္တမတို့ရာကဒုံမေတရားရှိခင်စီကောင်းဝင်သည့်တင်ရှိတတ်တင်ရှိသမီးတို့သည်အပမရဏမမိမလျော့မပုတ်မဆတကြွနိုးကြအပမရတော်ခေါ်တဲ့တရားဖြစ်ကတ္တဗ္ဗကိစ္စနိတိခာသုံးသွဲပြုဝဲကိစ္စဟုသမ ्या တော်ကိုတမ္ပါရိထခန္ဓာကိုယ်ထဲဘလုံးပွဲဟုကောင်းမှုတော်အောင်ဆန်းအားဆောင်ပါကောင်းစွာမတွေ့ပြီးပြည့်စုံရစေကုန်ရတည်းရေခန္ဓာကိုယ်တဲ့ဘလုံးပွဲလောကမှာဘလုံးပွဲဟာလူစိတ်ကိုနှိုးချသွားစီတယ်တက်ကြွသွားစီတယ်ဘလုံးကံကိုကိုယ်တိုင်းမပြောနဲ့အောင်တော့ဘေးကကြည်နေရတဲ့ပိဿာမှာတော့မစိတ်တည်းနှိုးချနေတဲ့တက်ကြွနေတဲ့တည်းရဲ့တရားအရာမှာလည်းအဲ့လိုပဲဘလုံးပွဲဆင်ရဲတဲ့အခါမှာစိတ်တက်တည်နှိုးချနေရမယ်တက်ကြွနေရခုနကေဒနာစကားကဝေယဓမ္မသင်္ခါရအပမရိဏသံပါရိတာစကားဒီနှခေါင်းပါပုပ်အဖြစ်လေးပုပ်ပဲရှိပါတယ်ပရိက3ပုံမှတ်စုလို့ခေါ်လို့ရပါတယ်အလုံးကျေဝန်လာတဲ့ပရိက3ပုံပရိက3ပုံလာရှင်းစဉ်အားလုံးကိုစကားလေးနှခေါင်းထဲမှာမှတ်စုထဲမှာထည့်လိုက်တာမှတ်စုလေးထုတ်ပေးလိုက်တာစကားနှခေါင်းပုံအားဖြင့်လေးပုံပဲရှိပါမှတ်စုထဲမှာတော့အကျဉ်းဆုံးမှတ်စုပေါ့ပရိက3ပုံချုံထားတာဆိုတော့ညာဒီเจตนาစကားကအလွန်အရာကျေတဲ့ချိ
ချဲ့တလောက်လဲကျင်တဲ့ဒေသနာစကားပါဗျဘုရားဓမ္မသင်္ခါရဆိုတာကဒုက္ခကိုပြပါတယ်ဖြစ်ပြီးအာလုံးပျက်စီးတာကြီးပဲဘောဘောတို့မှာဘုသိမ်မောင်းဆိုတာလည်းရှိခဲ့ဖို့တဲ့အခုဆိုမရှိတော့ဘူးအနိစ္စအနိစ္စဘောတို့ကတော့ခင်ညာဆိုတာလည်းရှိခဲ့ဖို့တဲ့အခုတော့မရှိတော့ဘူးအနိစ္စအနိစ္စဘောတို့ကဥစ္စေမောင်းဆိုတာလည်းရှိခဲ့ဖို့တဲ့အခုတော့မရှိတော့ဘူးအနိစ္စအနိစ္စဘောတို့ကဓမ္မမလေးဆိုတာလည်းရှိခဲ့ဘူးလေအခုတော့မရှိတော့ဘူးအနိစ္စအနိစ္စဘောတို့ကဆရာဦးမိုးဟိန်းဆိုတာလည်းရှိခဲ့ဘူးလေအခုတော့မရှိတော့ဘူးလေအနိစ္စအနိစ္စပညာတင်ထားတော့တာပညာဆိုတာမျိုးကတော့သူကပြက်တဲ့အရာမှမဟုတ်တာဘူးပညာတင်ရခန္ဓာကတော့ခင်မြဲတာမဟုတ်တော့ပြတ်သွားကြပြီပေါ့နောက်တော့လဲစကားအနေနဲ့ပြောစီရဒီဆက်လာအောင်ပါဗျာဟောဟောတော့ငါတိပိတကရောထုံးကြီးအိုကြီးတပါရှိခဲ့ဘူးတယ်ရှိခဲ့ဘူးတယ်အခုဆိုမရှိတော့ဘူးနော်အာနိစာအာနိစာနဲ့ကျန်ရဲ့သူတွေကဘုန်းကြီးအိုကြီးပေါ်အကြောင်းပြောပြီးတော့ပြောကြအောင်ပါဗျာဟုတ်တယ်ဘယ်ခဏမခင်ရတာဖြစ်လေတရားဝရဓမ္မသင်္ခါရဒုက္ခခန္ဓာသဘောကိုပြပါတယ်အပ္ပမညာသံပါရိထာလောကီယကိစ္စကိုပြပါတယ်ဝရဓမ္မသင်္ခါရပြက်အားလို့ခေါ်ပါတယ်အဘမာရဏသံပါရိထာယူအားလို့ခေါ်ပါတယ်ပြက်အားနဲ့ယူအားကြမှာတတိလော့သွားလို့ရှိရင်ပူအားဆိုတဲ့ကိလေသာရှိပါတယ်ကိလေသာကပူအားခန္ဓာကပြက်အားကိလေသာကပူအားအဘမာရတရားကယူအားအဲ့တော့သုံးခုခွဲပြောလို့ရတယ်တည့်ရက်ကတော့ပြက်အားနဲ့ယူအားတတိလော့သွားတာနဲ့ကိလေသာရှင်းရှင်းဝင်တာပဲသူကပူအားပြက်အားရဲ့ပူအားရဲ့ယူအားရဲ့ယူအားဆိုတာမမေးမလျော့မပေါ်မဆာတတိတလုံးလေးကိုပဲမမေ့မလျော့မဖို့မစားလို့စကားလေးမျိုးခွဲပြောတာပါလို့အဲ့လိုလဲယူလို့ရပါတယ်မမေ့မလျော့မဖို့မစားတမမဟုတ်တရားလေးမျိုးကိုပဲစကားလေးမျိုးနဲ့ခွဲပြောတာပါလို့ပြောလို့လဲရပါတယ်မမေ့တာကတတိမလျော့တာကဝိရိယတတိနေဝိရိယအတွဲမှန်းသွားတော့မပေါ့ဆိုတဲ့သမာဓိ။သမာဓိအားကောင်းတာတော့မဆဆိုတဲ့ဉာဏ်အဲ့လိုအစဉ်စဉ်ပေါ်လာပါလား။အမေတဲ့တတိနဲ့မလျော့တဲ့ဝိရိယပေါင်းလိုက်တော့မပေါ့ဆိုတဲ့သမာဓိပေါ်လာ။စိတ်ဉာဏ်လို့စိတ်တောင်းချမှုကိုထိန်းချုပ်နိုင်ကိုယ်နှုတ်တောင်းချမှုကိုထိန်းချုပ်နိုင်တဲ့တိလာဟာလောလျောက်လုံသွားတယ်။တမာရီဆွမ်းအားကြောင့်စိတ်မှန်တန်းစင်တဲ့ဉာဏ်ဖြင့်ပေါ်ပေါက်လာတော့ဝိပဿနာပညာအထိပညာသိက္ခာဆိုတာပေါ်လာပါတယ်။အဲတော့တိလာတမာရီပညာသိက္ခာတော့ပါပြားတယ်။ဒါနလုံးတော်လည်းမေဖို့နိဗ္ဗာန်ဥတည်တဲ့ဒါနဆိုတာအဲ့ဒီသိက္ခာဆုံးမလမ်းကြောင်းပေါ်ကပဲလို့ရပါတယ်။ဒါဆိုရင်ဘုရားဓမ္မသင်္ခါရဆိုတဲ့ဒုက္ခခန္ဓာကဘလုံးကွင်းပေါ်တတိလွတ်တိုင်းဝင်လာတဲ့ကိလေသာကအမဲတင်ပေါ်တတိဥစည်းတဲ့
တရားဆောင်အားများကအဖြူသင်းဖို့ဒုက္ခခန္ဓာအပေါ်မှာကိလေသာအမဲသင်းရဲ့အပမရာဥသိတဲ့တရားဆောင်အားအဖြူသင်းရဲ့နှစ်သင်းရှင်ပြိုင်ပြီးတော့စိတ်ဆိုရပေါ်လုံးကိုလူကံနေကြတယ်ဗျာမိမိတို့နေစဉ်တွေ့ချီပေါ့အမဲသင်းဘလောက်တိအောင်အနိုင်ယူနေတယ်လဲဆိုတာအဖြူသင်းကဘလောက်တိအရှုံးပေးနေရတယ်လဲဆိုတာလဲတွေ့ချီရပေါ်လာပါလေပြအားဆိုတဲ့ခန္ဓာကပေါ်လုံးကွင်းပူအားဆိုတဲ့ကိလေသာကအမဲသင်းယုအားဆိုတဲ့အပမာဒဥသိတဲ့တရားဆောင်အားကအဖြူတဲ့တနည်းအားဖြင့်ဘလုံးကွင်းကတော့တူတူပါပဲဒုက္ခဆိုတဲ့ဘလုံးကွင်းတတိလွတ်တန်တတိလွတ်တန်ဝင်လာတဲ့និဝရဏ၅ပါးကာမိစ္ဆန္ဒပြာပါဒထိနာမြေတာဥဒိစ္စကုကုစ္စဝိသိကိစ္စဆိုတဲ့ဣရဏမှာပါသူကအမေတ္တတတိလို့ပြောလိုက်ရင်တတဝရိယတတိသမารိပညာဆိုတဲ့စိတ်ခွန်အားကြီးမှချက်သူကအဖြူတဲ့အဲလိုအမေတ္တနဲ့အဖြူတဲ့ခန္ဓာပလုံးကွင်းထဲမှာဒုက္ခခန္ဓာပလုံးကွင်းထဲမှာစိတ်ပလုံးကိုလွတ်နေကြပါလေရှင်ပြိုင်နေကြပါတယ်။ဒါကြောင့်ခန္ဓာကိုယ်တည်းပလုံးပွဲဆင်းနွေးတတ်ပါစေ။ခန္ဓာကိုယ်တည်းပလုံးပွဲဆင်းနွေးတတ်ပါစေ။လောကလူကများများကသူများပလုံးပွဲဆိုတော့စိတ်ဝင်စားကြတယ်ဗျ။တချို့လောင်းကြီးတွေတောင်အောင်မဲလောက်ကြတယ်ဗျာဒီလိုကိုယ်နဲ့လည်းမမှန်လည်းမဆိုင်နဲ့။ပစာအရှုံးခံပြီးတော့လုံးကြီးတွေတော့လုံးနေရသေးတယ်သူများကံတော့ပလုံးပဲဆိုတဲဆဲဝင်စားရတယ်သူများတွေကံကိုစိတ်ကလည်းလို့ကြာတာတက်ကြွာလာတခါနဲ့အဲ့လိုဖြစ်တတ်ကြတယ်ရောကန္နာကိုတဲပလုံးပဲဆဲနှွဲတတ်ပါစေစိတ်ပလုံးမှာကံတရားပတ်ချလဲရည်နေပဂတိပလုံးဖန်ရတာထက်စိတ်ပလုံးဖန်ရတာပိုခက်တယ်ကိုယ်စိတ်ကလေးဖန်ဆန်းကြည့်ပါဗျာဖန်ဆန်းကြည့်မှကိုယ်စိတ်ဖန်လို့အလုံးထပ်ပါလားဆိုတည်ရတယ်အမဲတန်တွေကကန်လိုက်လိမ့်သွားလိုက်အဖြူတန်တွေကရှိကန်လိုက်လိမ့်သွားလိုက်အမဲတန်တွေကရှိလိမ့်ကန်လိုက်ပြန်ပြီးလိမ့်သွားပြန်ပြီးဖြူတန်တွေကလိမ့်ကန်လိုက်ပြန်ပြီးလိမ့်သွားပြန်ပြီးဖန်လို့မမိနာလောက်လိမ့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 ်သွားတယ်စိတ်ပေါ်လုံးမှာကံတရားပတ်ချလှည့်ရနေအဖြူအသိအမဲသိနှစ်သိရှင်ပြိုင်နေစိတ်ပေါ်လုံးလွတ်ကြတာပါအဖြူသိကတစ်ဖက်အမဲသိကတစ်ဖက်အသိနှစ်သိရှင်ပြိုင်ပြီးလွတ်နေကြပါရဲ့တိစ္ဆာနဲ့ပြောရင်ဒုက္ခတိစ္ဆာကပေါ်လုံးကွင်းသမုဒိယတိစ္ဆာကအမဲသိမေဃတိသာကအဖြူတင်းပေါ်ရာတရားဆောင်အားနိဗ္ဗာန်ရောက်ဆုံးတရားဆောင်အားကတိုင်းစုကိုအရာယူမှာပေါ်ဗျာအဖြူအသိအမဲသိနှစ်သိရှင်ပြိုင်နေအမဲသိဘက်ကလည်းအားတော်တော်ကောင်းတာဗျာလောဘတို့တောသာတို့ဟောဟာတို့ရှိတဲ့ဥစ္စာကြီးကတောင်ကောင်းကောင်းနဲ့တော်တော်အကောင်းနဲ့အကောင်းနဲ့အသိမဲ့အဖြူသိင်းကလည်းမညံ့ဘူးတော့တရားအရာမှာအကြီးကျယ်ဆုံးဖြစ်တဲ့တတိဝါခေါင်းဆောင်ထားတာတတိပညာတို့ကခေါင်းဆောင်ထားတာတတ္တဝရိယတတိသမารိပညာအဖြူသိင်းကလည်းအကောင်းနဲ့အဖြူအသိအမဲသိနှစ်သိရှင်ပြိုင်နေအဖြူအသိပေါ်စားခြင်းကြောင့်ဉာဏ်ပြင်းသွားကအမဲသာများစွာကိုယ်သွင်းနေရှင်ကျင်းတော်အဖြူသိကပိုအားကောင်းနေရ
အားလုံးတော့တတိကဆိုကိတ္တတာကိုနိုင်တာကိုတတိယဝရိယနဲ့တွဲတွဲပြီးတော့ကိတ္တတာကိုအနိုင်ယူနိုင်ကိတ္တတာနိုင်တဲ့အတရားအရာအကောင်းတဲ့တရားတွေကပါတော့အဖြူတင်းရတကယ်ဆိုတကယ်အကောင်းတာဗျတကယ်ပြန်ကြည့်အဖြူတင်းရနိုင်ကိုနေရမှာဗျတော်တော်ပေါ်လွန်တယ်တဲ့အဖြူတင်းကပေါ်လွန်တယ်ပေါ်ချလွန်တယ်ပမာဒရီတိတ်များနေတယ်တတိယသူကโกသမာโกသမာဟောဘက်ကโกသွန်းလည်းမဖမ်းနိုင်ဘူးလွတ်လွတ်သွားရဲ့ပြီးတော့ဒီဘက်ကတတဝရိယစရိယအာရိယလည်းတတိယပြော့ညံ့နေတော့ဟောဘက်ကโกမသွန်းနိုင်ဘူးဟောဘက်ကโกမသွန်းနိုင်ဟောဘက်ကအမဲသိမ့်ဘက်ကဒီဘက်ကထိုးထောက်လာတယ်တက်ကိုတွေခိုးကိုတွေမူးတဲ့ကိုတွေယူတဲ့ကိုတွေအဲ့ဒါကြီးဒီဘက်ကတက်သွန်းနေတာပဲဟောလဲဒီဟာတတိကိုသမားလည်းမိအောင်မဖမ်းနိုင်ဘူးပေါ့နေတယ်ဒါကြောင့်အဖြူအသင်းပေါ်စားခြင်းကြောင့်ဉာဏ်ပြင်းသွားကအမေတာများစွာကိုသွင်းနေနေ့စဉ်နေ့စဉ်ကိုသွင်းနေလိုက်ကြတာအမေတန်ကြီးပဲစာဝင်နေရင်လောက်ပြန်တော့လည်းစဉ်းစားကြည့်ပါလားအမဲတင်ပါကြည့်ကိုတွန်းတဲ့ကိုတော်တော်ဝင်လေမအားဘူးစာဝင်နေရင်လည်းလုံးဝလေးချလဲလိုက်လို့သူကိုရှုံးတာသူမသိဘူးဗျသူကိုရှုံးနေတာဘောပြကကိုဆက်နေတာဗျကိုတော်တော်ဝင်လေမအားဘူးစီးပွားရေးလုပ်နေတဲ့လုံးဝလေးချလဲလိုက်လို့ကိုတော်တော်ဘောအချင်းကိုမရတာမအားဘူးတာကိစ္စသမီးကိစ္စလည်းနဲ့လုံးလေချော်လေလိုက်လို့တနေ့ကအလုပ်တည်းရှုပ်လို့အာကုန်အာဘူးအမဲတင်းကကိုသွဲတာကိုသူတတိမထားဘူးဗျာကိုဖက်ကအကြီးအကျယ်ကိုရှုံးနေမှကိုသူတတိမထားမိဘူးဗျာအဖြူအသင်းပေါ်စားခြင်းကြောင့်ဉာဏ်ဖြင်းသွားကအမဲတာများစွာကိုရှုံးနေအများစွာမဲတာများစွာကိုသွင်းနေအဖြူကရှုံးတာအမေကသွန်းတော့အဖြူအရှုံးနေတာအဖြူအသင်ပုစ္ဆာချင်းကြောင့်ဉာဏ်ဖြင်းသွားကအမေတာများစွာကိုသွင်းနေကိုရှုံးပြန်ကအပူရဒုက္ခပင်လေဝေကိုရှုံးတမလူတယောက်ရဲ့မျက်နှာကြည်စမ်းဒုက္ခပင်လေဝေလို့မျက်နှာကိုပြဲရှင်ရှင်ပြကြမနေနိုင်ဘူးအရှိတရာသူ့အပေါ်တက်ထောင်ထားတာဒုက္ခပင်ကိလေသာပေါင်းပြီးတော့မှထောင်ထားဒုက္ခတွေပင်လဲဝေးတန်တရားလေးရောက်ကိုရှုံးခဲ့လို့တိရစ္ဆာန်ဘုံရောက်ခဲ့တာလဲအချိန်လေးရည်လို့မရတော့ဘူးကိုရှုံးခဲ့လို့တိတ္တာဘုံရောက်ခဲ့တဲ့အချိန်လေးရည်လို့မရရတော့ဘူးကိုရှုံးခဲ့လို့မရဲဘုံရောက်ခဲ့ရတယ်လဲအချိန်ရည်လို့မရရတော့ဘူးဒုက္ခတွေဘုရားရောက်တာတောင်းမှကိုရှုံးခဲ့လို့ဒုက္ခကိုရင်းနဲ့လုံးလဲချားလဲလိုက်လို့ဆင်းရဲကပူလုံးမရတာဒီရေတို့မရတော့ပါဘူးပြစ္ဆုတ်ပံဘုရားကိုယ့်ဘက်မှာယရနာ၃ပါးရှိပါတယ်ဗုဒ္ဓသာသနာယရနာရောဘုံမှာကျွန်တော်တို့ဒီမှာလူလူဖြစ်နေတာပါလို့ဆိုရတာတောင်းမှတတိလွတ်လွတ်ရှိရအဖြူတင်းကပေါ့ပြီးတော့အမဲတင်းကကြီးခိုးတန်းတာပဲတတိလွတ်လွတ်တော့အမဲတင်းကချက်ချင်းဝင်လာကြချက်ချင်းတက်လာကြကိုယ်ရှုံးပန်ကိုယ်ရှုံးပြန်ကအပူရဒုက္ခပင်လေဝေဒုက္ခကြီးပင်လေဝေနေအောင်မဆုံးနိုင်အောင်ဒါမဲ့ဒါတော့အရှုံးပေးရမှာဖြစ်လားကိုယ့်ဘက်မှာအားကောင်းနေတာပဲကိုယ့်ဘက်မှာအားသာတာကယရဏတော်မှရှိတယ်ကိုရောက်နေတဲ့နေရာကဗုဒ္ဓသာသနာယရဏကျော်ကြီးအဲဒီမှာရောက်နေတာဒါကြောင့်အဖြူအသင်းစိတ်အတင်းတော်အနိုင်ပေါ်ရှင်ပြောအတက်ပင်အဖြူတင်းကစိတ်အတင်းတယ်အောင်မဲ့ဟောဟောဘေးကအမဲတင်းတောင်ကောင်းကောင်းနဲ့လောဘဒေါသမောဟဥစည်းတဲ့အမဲတင်းမောဟကကိုယ်တမကိုယ်ဘောက်ကိုပိတ်ဆို့ထားတယ်ပေါင်ချထားတယ်မသွင်းနိုင်အောင်ဆိုပြီးတော့ကိုယ်ပေါင်ချထားတယ်ပါရမလဲကွာဒုက္ခမှာ
ကိလေသာနိုင်တဲ့တတိရှိတယ်ကွာမောဟမောင်ကိုလင်းသွားအောင်စွမ်းဆောင်ပေးနိုင်တဲ့ပညာရှိတယ်ကွာတိလသမารီပညာသိက္ခာ၃ပါးမှာပညာကအရှိတန်းပေါ့သမารီကအလေတန်းပေါ့တိလကနောက်တန်းပေါ့အကောင့်နဲ့ပညာကမောဟမောင်ကိုလင်းသွားအောင်စွမ်းဆောင်စေအားတဲ့နဲ့ဝရိယနဲ့စေအားတဲ့နဲ့တသံတရားလုံးငါတို့ရှုံးခဲ့တာကွာအရှုံးပေးခဲ့ရတာများတယ်အခုတို့ဖက်မှာကယရနာ၃ပါးရှိတယ်ပါတနာရှိတယ်ကိလေသာအပေါ်မှာအနာယောလုံးမနိုင်တဲ့ကိလေသာအပေါ်အရှင်အဝါဩဇာအာနာပါဝါအလွန်ကြီးမားလာတဲ့တတိတို့မှာရှိတယ်ကွာဟောကသွင်းလေတရားဖန်နေတယ်ကိုသမတတိယဒီဘေကရှေတန်းကပညာစားတဲ့ဆွမ်းအားတွေကလည်းဟောဘက်ကကိုးတဲ့တွန်းနိုင်တယ်ကွင်းလေကနေပြီးတော့တတိဝရိယဒဝရိယသမာဓိစားတဲ့ဆွမ်းအားများကလည်းဟောဘက်ကလာတယ်ခုခံနိုင်တယ်ဟောဘက်ကလည်းထိုးပေါက်နိုင်တယ်ဒုမအကောင်းနေဘာလို့လျှော့ရမလဲကွာတတိယဟေးတရာတရားလုတ်ဆန်းပါကွာဟေးဝိရိယမင်းအကျိုးလားဟာလုတ်ဆန်းပါကွာဝိရိယကနှစ်ဖက်ပါနေတာကိုအမဲတင်းပြဲလဲဝိရိယကပါတာပဲအဖြူတင်းပြဲလဲဝိရိယကပါတာပဲဒါပေမဲ့အဖြူတင်းပြဲကဝိရိယကတတိနဲ့ပေါင်းတာတာကိလေသာကိုအလွန်နိုင်တဲ့တတိနဲ့ဝိရိယပေါင်းထားတော့တမာရီဆိုတဲ့စွာအာရီပေါ်အောင်ပေါ်ထုံနေတယ်လေ။ဟဲ့ဝရိယလောက်ကွာ။ဟဲ့အကျိုးလားဟာ။ဟဲ့တမာရီလောက်စမ်းပါကွာ။ဟဲ့ပညာအလဲရောက်အစွမ်းကုန်ညှိထွန်းစူးစမ်းတက်လိုက်စမ်းပါကွာနဲ့။စိတ်အားတင်လိုက်တာ။အဖြူအစင်းစိတ်အားတင်တော့အနိုင်ပေါ်ရှင်ပြောအားတက်ပေ။ဟောပဲကကိလေသာမဲတဲ့ထိုးပေါက်ပြီးတော့မှဟောဒါနာကိုသွင်းလိုက်ပြန်ပြီဟာဒါနာကိုသွင်းလိုက်ပြန်ပြီးသမျှဒါနာဖြစ်အောင်ပြပြလဲကျလဲစဉ်းစားကြည့်ပေါ့အိမ်တိုင်းအိမ်တိုင်းမှာမိသားစုတွေကနေတိုင်းကျွေးနေတယ်နော်မျက်စိအမြင်အားဖြင့်ကြည့်ရင်ဟောဟောပဲအိမ်ကလည်းအလူပွဲကြီးနေပါလားကျွန်တော်တို့ကျမတို့အိမ်မှာလည်းအလူပွဲကြီးနေပါလားဟောရက်ွက်တွေကအိမ်တိုင်းအိမ်တိုင်းမှာလဲဟဲ့အလူပွဲကြီးတွေပါလားဟေးဟာတစ်မျိုးလုံးတစ်မျိုးလုံးတစ်နိုင်ငံလုံးတစ်နိုင်ငံလုံးအိမ်တိုင်းအိမ်တိုင်းအလူပွဲကြီးတွေပါလားဒါနဲ့ခံများများကတော့ကြီးတယ်ပေါ့လားကွာစာဝင်နေရမတတ်ပါဘူးအကုန်အကျများတယ်ကိုယ်နာနေရတာမကားမိဘူးမိသားစုအများတော့ကုံလာကအများရတာကနဲ့တော်တော်စိတ်ညစ်စရာကောင်းပါလေအမဲတဲ့ကခိုးသွင်းတာသူသိချင်မှသိမယ်ဗျခိုးရှုံးတာတော့အကြီးကျယ်ရှုံးနေတာဗျဟေးငါဘုရားပါတော်လို့လည်းပြောသေးရဲ့နော်ယန္နာသုံးပါးဝငယ်တဲ့အာကိုပါလေလည်းပြောသေးရဲ့နော်ကျွန်တော်ကျမဟာဘုရားသာသနာယန္နာရောဘုကအထက်တန်းစားလူပါလို့လဲခုံယူပြီးတော့လဲပြောနေသေးရဲ့နော်တကယ်ဘောလုံးပွဲကြတော့လဲရှုံးလိုက်တာရှုံးလိုက်တာအရှုံးပေးနေရတယ်ပေးတော့ပေးတယ်တော့ဒါနာခိုးမပေါက်ခန္ဓာနာခိုးမသွင်းနိုင်ပေးတော့တင်းမှပြုတ်ပြနေတိုင်းပေးနေရတာပဲပေးတော့ပေးတယ်ဒါနာခိုးပေါက်ကမသွင်းနိုင်တော့ညီးလိုက်ရတာညီးလိုက်ရတယ်နော်သာဝနေရမတတော်ဗျာကုံကြများပါလေယာကုံလာလေးရတယ်မကမိပါဘူးကုံလာကများရတာကနဲ့ဘောစင်းကြီးဆရာကောင်းပါလေကိုရှုံးတာကိုရှုံးတာဟောတတိပညာဥသိတဲ့တတ္တစတဲ့တရားတွေကဘောဘောပဲခေါ်မောဟကိုသမားပေါင်ချထားတဲ့မောဟကိုသမားဟောဟောပဲခေါ်ပညာနဲ့အလဲရောက်ညှိထွန်းဟောကိုပေါ့ပြင်ရပြီတယ်ဗျာဒါနာကိုတွန်းလိုက်တယ်ဒါနာကိုတွန်းလိုက်တော့
တဖြုံဖြုံပေါ့နော်ဒါနာကိုတန်တာဖြူတဲ့နဲ့အမဲသိန်းပြန်ရတာအမဲသိန်းကနိုင်တဲ့အခါဆိုရင်တော့လက်ခုပ်တွေတီးရပါပေါ့နော်ဖတ်ပြောဟာမပြောဟာလက်ခုပ်လေးပြလက်ခုပ်ကြီးကြောင်ကြောင်တီးရမှာပေါ့တော့ကဘလုံးပဲတွေကတော့ဘယ်ဖက်အသိန်းကပဲနိုင်နေလေကိုယ်သွင်းပြီဆိုတော့လက်ခုပ်တွေဝိုင်းတီးကြတာပဲဘယ်ဖက်အသိန်းကပဲနိုင်နိုင်ပဲတရားဖက်ကြတော့အမဲသိန်းကနိုင်ရလက်ခုပ်တီးချင်တီးပါလက်ခုပ်တီးချင်းဒီပြည့်ရတူးချင်းတာဖြစ်တယ်မပြောဟာမပြောဟာအကောင့်ရဲ့အသိန်းလဲဆိုလေးရဲ့ကဲအကြီးကြီးရှုံးမိမလားကျွန်တော်တို့ကျမတို့မမိသားစုတွေကြည့်ရတာမတတ်နိုင်ဘူးဈေးစရာအကုန်ကျများတယ်စိတ်ညစ်စရာကောင်းပါပြီမကရောဟာမကရောဟာလက်ကောက်လေးဝါးတွေတီးတီးပြီးတော့ပေးရုံပေါ့လက်ကောက်တီးတာတရားဖက်ကတော့ပြည့်ရည်ပြူတာတိုက်ရောတာပြောင်းလောင်တာအဖြူသိန်းကနိုင်သွားရင်လက်ခုပ်မတီးနဲ့အဖြူသိန်းကနိုင်ရင်လက်ခုပ်တီးရတယောတို့ဖြစ်သွားမှာဆိုလို့ပြောင်းလောင်တို့ဖြစ်သွားမှာဆိုလို့ပြည့်ရည်ပြည့်စုံတို့ဖြစ်သွားမှာဆိုလို့ဘာတို့ခေါ်ပါဘာတို့ဘာတို့ဘာတို့တကောက်ကြည့်ပေးတာရတော်လိုက်တာခင်ဗျာဒီအမဲသိန်းကြီးကိုညာထိုးပေါက်ပြီးတော့ဒါနာကိုသွင်းနေတယ်နော်တော်လိုက်တာတော်လိုက်တာတို့မတို့သားတို့သမီးတို့မိသားစုကြီးကြီးတာသူကြည့်တာကကလာပုံစင်းနဲ့တွဲဆန်းကြည့်တယ်မများဘူးနည်းနည်းလေးရဲ့ရတာကြီးကကိုယ်ဖက်ကလည်းတတ္တာမေတ္တာပညာကုသီတဲ့စေတနာစာအားကတအားကောင်းယန္နာသုံးပါးကိုလည်းအမိပြုခွင့်ရယန္နာသုံးပါးထာတက်ကောင်းနေကူယူခွင့်ရဘုဒ္ဓသာသနာယန္နာချောဘုကလူတယောက်ရဲ့စေတနာကလည်းဖြည့်ပစ္စည်းကလည်းတန့်စင်အရှင်ကံကလည်းယရဏသာသနာယရဏကျော်ဘုရားလူစားကအရှင်သိကြည်တာကိုအစင်းမြတ်လူခံနေပါလားကိုယ့်ရင်ထဲကမိသားစုတွေဟာအစင်းမြတ်လူခံနေအဆအပင်ချီအကျိုးပေးနိုင်တဲ့အစင်းမြတ်လူခံနေသူတို့ကိုကြည့်ရတာအကျွတ်တတ်မယ်ဆိုရင်အဆတပင်လည်းမကဘူးအဆတတန်လည်းမကဘူးအဆတကတိလည်းမကအဆအပင်ချီအကျိုးပေးတဲ့တဏ္ဍကောင်းမှုတွေရတယ်တော့ကိလေသာကိုထိုးပေါက်နိုင်တဲ့အတွက်ချီးကျူးထိုက်တယ်သူများတွေညှိတွားတဲ့နေရာမှာတပြုံးပြုံးတပြုံးပြုံးနဲ့ကောင်းမှုကိုရအောင်ကောက်ရနိုင်တာဖြစ်လို့ချီးကျူးထိုက်တာပေါ့သာမုအခြေအနေကိုထိုက်တယ်တော်လိုက်တာခင်ဗျာတော်လိုက်တာတော်လိုက်တာမိသားစုကြီးရတပြုံးပြုံးတပြုံးပြုံးနေအောင်မှာဒါနာကိုသွင်းနေတဲ့လူတယောက်ကြည့်ပြီးတော့သာဓုတည်းအချိန်ချင်းခေါ်ပြီးကောင်းချီးပေးကြတယ်။ဒါကြောင့်အဖြစ်တင်းရစိတ်အားတင်းပြီးတော့ဟောဟောပဲဒါနာကိုသွင်းတယ်။ကိလေသာထိုးပေါက်ပြီးတော့ဟောဟာမောင်းထိုးပေါက်ပြီးတော့ဒါနာကိုသွင်းတယ်။တို့သာသမီးကြီးကြွေးရတာတကယ်ကြွေးရရောနတ်တယ်။တို့ကုံနာလေးရတလောက်ကလေးရဲ့ကလာပေါင်းစင်းနဲ့တွက်ချီရနည်းနည်းလေးရဲ့ဓမ္မပေါင်းစင်းနဲ့တွက်ချလိုက်တာမေဖို့နေပါအရောအကျိုးပေးလို့မကုန်နိုင်နဲ့တံပေါ်မဆုံးဖြတ်နိုင်နဲ့သိမ့်သန်းကလေးမကတန်နဲ့ကောင်းမှုစွာရရတယ်တကယ်တန်တာတကယ်တန်တာကိုသွားလိုက်တော့ญาติရတဲ့ပုဂ္ဂိုလ်ရဟိုအမြမပေးလဲသာဓုခေါ်ရမှာကွာသာဓုခေါ်ရမယ်သူများကောင်းတာလုပ်တယ်သာဓုခေါ်ရမှာပေါ့ဒါနာကိုသွားလိုက်တော့သာဓုအချင်းချင်းခေါ်ရတယ်ဟုတ်တယ်ဒီဒါနာကိုရီတောင်ဘုရောခရခဲစေတွန်းကြတာမို့လားဗျတကယ်ဆိုအိမ်လိုက်အိမ်နဲ့မိသားစုကြည့်တာဒါနာဟာပုံပေါ်လို့ရမှာနော်ဒီကိုတော့အညံ့ခံလို့မဖြစ်ဘူးကိုကနေစဉ်တွန်းမှာအမဲသိန်းကတွန်းတဲ့ကိုလေတတိယမိအောင်ဖားမှဖြစ်မယ်ဟာတိလကိုရီတွန်းတဲ့အမဲတင်ပြကိုထိုးပေါက်ပြတော့ပါတိလကိုရီသွင်းတယ်တတိနေဝရိယပြေသမားဒီကိုရီသွင်းတယ်ဓမ္မဒီအခေါင်လာတော့ဝိပဿနာပညာကိုရီပါဆက်သွင်းတယ်သာရိယကိုရီသကိုပြီးသူကိုသွင်းရ
ဒီလိုသာဖြစ်ရမှာအပမတိနတံပါတိသာဆိုတာအဖြူသိမ့်ပါရှိတာကိုယ်တည်းအများကြီးရောက်တွန်းဖို့လို့ပြောတာအဖြူအသိစေအတင်းသောအနိုင်ပေါ်ရှင်ပြောအပ်တဲ့ပေပြောတာဘောကိုအာမခံမဲ့ဆွာအားကြီးရတာကိုတာဝန်ယူမဲ့ဆွာအားကြီးရတာကိုတွေ့နေရတာအားလုံးကဧည့်သည်ကြီးဗျာသူတို့ကအကြောင်းသူကအိရှင်ရောက်လို့ရမှာသူတို့ကိုလည်းအိရှင်ရောက်ကူညီပေးရမှာသူတို့နေကိုနေရခဏလေးကံဆောင်လုံးကံဆောင်တော့တွေ့တာထာဝရအတူနေရမှာလည်းမဟုတ်ဘူးကိုကွယ်လွန်သွားတဲ့ပုဂ္ဂိုလ်ကြီးကြီးပေါ့မိမိတို့လည်းတစ်ချိန်ကျရင်အဲ့လိုပဲကွယ်လွန်ရရအောင်ပါပဲသူတို့ကအရင်သွားကြမလားကိုကပဲအရင်သွားရမလားရှောင်ရနိုင်မလို့ဒီတော့မခွဲမခွာရမယ်ကောင်းမှုကုသိုလ်ဆိုရဲဆောက်ရဖို့ဒိုင်းစုအဖြစ်အရယူနိုင်အောင်အဖြူသိန်းကစိတ်ကိုအတင်းပြီးတော့ဘလုံးကံနေဖို့လုံမာဖို့ဗျာအားရောအဖြူသိန်းနိုင်ရင်လက်ခုပ်မတီးနဲ့ပြည့်ရပြုတ်လို့ဖြစ်သွားမှာဆိုလို့သာဓုတာကြိမ်ကြိမ်ခေါ်လေတရားအရာကောင်းချီးပေးတာလက်ခုပ်ပေးတာမဟုတ်ဘူးသာဓုခေါ်တာသာဓုသာဓုသာဓုလို့ခေါ်တာဒါကြောင့်ဟောဘဲဘိုးကိုဟောဘဲအသိန်းကိုကိုးတည်တောင်းလိုက်တာကိုးတည်ရသွားတယ်နော်အဖြူအသိန်းစေအတင်းသောအနိုင်ပေါ်ရှင်ပြောအပ်တဲ့ပေအမဲသိန်းကလည်းဖယ်ရမလဲပြန်ကန်တာနော်အမဲအသိန်းကိုပြန်သွင်းကလုံးလာဖို့တွန်းတတိဆွမ်းကိုဖန်တပါစေကိုအဖြူသိန်းဘေးကကိုသမဘယ်ညမလဲတရားအရာမှာဒိတ်တန်းဆိုတဲ့တရားအရာမှာဘယံဆိုတဲ့တတိကကိုဆောင်တာသူကကိုဖန်နိုင်တာပေါ့မိနေရင်ဒါတကယ်တမ်းတတိအစွမ်းသာပြမယ်ဆိုရင်ဟောဘေးကစွမ်းသမြအကုန်လုံးသူဖန်နိုင်တယ်ရအမဲအသိန်းကိုပြန်သွင်းပါလုံးလကိုတွန်းတတိဆွမ်းကိုဖန်တတ်ပါစေ။စိတ်ညစ်စရာကိုရသွင်းမယ်ဆိုရင်ကိုသမမိအောင်ဖန်မိအောင်ဖန်မိအောင်သာဖန်ဒီလေသာကိုရသွင်းလိုက်မယ်မိအောင်ဖန်မိအောင်ဖန်ဖန်ပြီးတော့ရှေးစိတ်ဖြည့်ပြီးနောက်စိတ်တည်တိုင်းအပူစင်အောင်မလျာရှေးကဖြစ်သွားတဲ့ကိလေသာအပူဒီကတော့ကတတိနေဖန်ညာနဲ့ပြန်ရှုကိုမဖြည့်ပြီးဖြစ်တိုင်းတည်တိုင်းအပူစင်ကိလေသာအပူတွေစင်စင်သွားတယ်အာယုန်နှိတိတည်တိုင်းတည်တိုင်းအပူစင်ဩအာယုန်နှိစိတ်ဤတိုင်းဤတိုင်းတတိလက်ကက်ကက်ကက်ပြလိုက်တဲ့အခါတတိကိုသမားကကောင်းတော့ညာနဲ့ပွင့်ပြီးဆွာရည်ရတယ်ဗျာအယုန်နှိတိတည်တိုင်းတည်တိုင်းအပူစင်အပူစင်မှဖြစ်ပြကြမုတ်ချအမှန်မြင်အမှန်မြင်မှချမ်းသာရဒုက္ခလောမီပင်ဆိုတဲ့အတိုင်းတတိကိုသမားကအမဲတင်းတဲ့ကတွန်းတည်းကိုးရီအကုန်မိအောင်ဖန်တယ်မိအောင်ဖန်ပြီးတော့ကိုဝတ္တဟောပြီးကိုပြန်ပြန်ပြီးတော့အနိုင်ယူနာကံလေကျိုးစားတယ်ဘလုံးဟောဟာရဒီဖြစ်တဲ့ဟောစကားဒီစကားတော့လူရင်မဟုတ်ပါဘူးနိုင်ဘုရားအထေကပါပနေဒီလိုပါရိစွာတွေတိုက်တော့လုံးနေတော့ဘူးဆရာအဖြူအသိန်းစိတ်အားတင်းလိုက်တဲ့အခါအမဲသိန်းကသွန်းတမြကိုအကုန်မိအောင်ဖန်နိုင်တယ်အမဲအသိန်းကိုပြန်သွင်းကလုံးလကိုတွန်းတတိဆံကိုဖန်တတ်ပါစေကိုယ်ဖိုင်ဦးနေမပြီးပေါ်ပြီးကိုကိုသွင်းရအောင်မှာကိုသွင်းတယ်မှာကိုကအနိုင်ရမှာကိုတရေပွဲနေတာဖြစ်ဘူးလေနိုင်မှပြင်မယ်ဒါကြောင့်ကိုဘက်ကဟောဘက်ကိုကိုကတူရပေါင်းတော့လေးခိုးပေါ့ဗျာဒီလားသမာဓိဝိပဿနာဆိုတိခါသမာခိုးရဲ့အဲ့ဒီလမ်းကြောင်းအတိုင်းပြုလုပ်တဲ့ဒါနခိုးရဲ့ဒါနတပြာတိခါသုံးပါးစွာအားကိုညစ်ကျိုးစားတဲ့ယံတတိခင်ကိုသွင်းလိုက်ပါလေကိုသွင်းစားပါကွာအညံ့မှမဟုတ်ပါနဲ့တော့အကုန်းတဲ့တရားတွေစုစည်းနေကြတာပါလားကိုသွင်းလိုက်စားပါဒ
ဒါနတပြာတိတ်ခါသုံးပါစွာအဘူညစ်ကြိုးစားတည်ရင်တတိခင်ကိုသွန်းလိုက်ပါလေဟောဟောပဲခေါ်ဒါနာကိုသွန်းပါသီလကိုရဲ့ဆမပြတ်သွန်းပါသမာဓိကိုရဲ့ဆမပြတ်သွန်းပါဝိပဿနာပညာကိုရဲ့ဆမပြတ်သွန်းပါကိုကယရနာနဲ့တွေ့တယ်လို့သာသနာနဲ့တွေ့တယ်လို့အရှုံးပေးဖို့မလိုပါဘူးဒါနတပြာသိက္ခာ၃ပါးသိက္ခာ၃ပါးဟာသီလသမာဓိဝိပဿနာပညာ။ပေါ်လိုက်တော့ကုသိုလ်၄ပါးပါပဲ။ပုညကရိယာဝတ္ထု၁၀ပါးလည်းအဲ့ဒီမှာအာလောကျုံးဝင်သွားပါလေ။အာလောလေးခုထဲမှာပေါင်းလို့အရာလေ။ဒါနတပြာသိက္ခာ၃ပါးစွာအဘုံညစ်။ဘာလဲကွာအာအပြတ်ခံပါမလားဟေး။စွာအဘုညစ်စွာအဘုအစွမ်းကုန်ညစ်စွာအဘုညစ်ကြိုးစားတည်ရင်တတိခင်းကိလေသာကိုအလွန်နိုင်တဲ့တတိကိုလမ်းခင်းလိုက်ပါကိုယ်တွန်းလိုက်ပါလေဟောဘက်ကကိုပေါင်းများစွာတွန်းပါအိယထာချင်းကအိယဝင်ထင်အတိလောက်တာတော့တမင်းစားတဲ့အလုပ်သောတော်တတိကောင်းတဲ့အတွက်ဝရိယကောင်းတဲ့အတွက်ရှင်တန်းကအတန်းနေရာအမဒါအကောင်းတဲ့အတွက်တမင်းစားပြီးတာနဲ့ဟောသီလကိုတွန်းလိုက်တယ်သမာဓိကိုတွန်းလိုက်တယ်ဝိပဿနာကိုတွန်းလိုက်တယ်လောက်တာတော့တမင်းစားတဲ့အလုပ်ရလာတော့သီလသမာဓိဝိပဿနာတွန်းလိုက်တာတွန်းလိုက်တာသာဓုခောသာဓုခောဒါမျိုးလက်ကိုသွားမတည်နဲ့ပြည့်ရဲ့တွေ့သူလိုဖြစ်သွားလိမ့်မယ်။လောကကြီးကတော့လက်ခုပ်တီးခြင်းတီးပါ။တရားဘောလုံးပွဲမှာတော့လက်ခုပ်သွားမတီးပါနဲ့။ဒါကခေါ်ကြမှာတော်လိုက်တာတော်လိုက်တာတော်လိုက်တာဆိုပြီးတော့သမင်းစားတာပဲနေဗျာ။ဒီလသမာဓိဥပဒါသုံးကိုတွင်းမှာကိုသုံးမျိုးတွင်းမှာသမင်းစားတယ်တော်လိုက်တာတော်လိုက်တာ။အိရှင်မရီသမင်းချက်တယ်ဟင်းချက်တယ်ရလာတော့ဒါနသီလသမာဓိဥပဒနာတကုတ်ပြီးတကုတ်တကုတ်ပြီးတကုတ်ခိုးတယ်တွန်းတယ်ဘာလို့ခေါ်သားလို့ခေါ်စောလိုက်တာတော်လိုက်တာတော့ပဲလူတို့မပဲလူတို့တဲတော်ရပါလားတဲတော်ရပါလားသူများတွေများမအားဘူးဓမင်းချက်နဲ့လို့ကုသိုလ်မလုပ်အာသေးဘူးဟင်းချက်လို့ကုသိုလ်မလုပ်အာသေးဘူးနဲ့ပြောရတယ်တော့ပဲလူတို့မပဲလူမှာတော့တော်လိုက်တာဓမင်းချက်ဟင်းချက်တာဒါနပောင်းဝင်အောင်ဒါနကိုးပေါက်ထဲရောက်အောင်ချက်တာပြုတ်တာတောတာတောတာသီလကိုပေါက်တယ်ဝေယဝိစ္စကိုပေါက်တယ်ရောက်အောင်တောလိုက်တာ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 ဓမ္မချက်တာရဟင်းချက်တာမေတ္တာတို့တတိဝရိယအတွဲတို့ ਨੇ သမာဓိကိုပေါက်တယ်ရောက်အောင်တောလိုက်လိုက်တာတောလိုက်တာတောလိုက်တာဒီဘုချောင်းဆိုတာကအပြောင်းအလဲလုပ်တဲ့နေရာကိုဝိပဿနာရှုလို့ကတကယ်လက်တွေ့ကြတဲ့နေရာသံကိုဓမ္မအဖြစ်ပြောင်းလဲတဲ့နေရာအနေစာရှုလို့တဲကောင်းဟင်တီဟင်ရွက်ကိုဟင်အဖြစ်ပြောင်းလဲတဲ့နေရာသာစိန်မာစိန်တို့ကိုဟင်အဖြစ်ပြောင်းလဲတဲ့နေရာအနေစာရှုလို့တဲကောင်းမယုတ်တိအတ္တမလေးတွေစုံတဲ့ထဲထောင်ကျေမွားသွားအနေစာရှုလို့တဲကောင်းဝိပဿနာကိုပေါက်ထဲရောက်ธรรมะแห่งแจ่มน่ะตอไล่ตาตอไล่ตาตารู้ตารู้บ่บ่ได้อย่างแล้วพระเดชะก็ธีรีไปไอ้ฌานมาတော့มิผู้จองแท้เฉยแย้ปล่อยแย้เนี่ยเห็นทีเห็นเวทีจัตตาดิบ่อนิจจชุเนาะขันธ์เป็นญาณแห่อนิจจชุวิปัสสนาปွားได้ถ้าวิปัสสนาญาณเย็นพี่တော့มิผู้จองแท้จึงแม้3บาผู3บายาได้รู้สุดเลยโอ้บ่ลงกั่นเองเนี่ยทําไมเฉยเฉ็ดตาโหเปียหันจะไล่ตาตะเฉ็ดคนน่ะเฉ็ดเปียตะดาญ้อบ่เอิงกิสสขันธ์กิสสแลปี้ติธรรมกิสสแลปี้ติตติยะเอ้อน่ะญ้อเปียตัวตะเฉ็ดแท้กําไล่ตาเนี่ยโลกกิสสธรรมกิสสตะเพียงแลปี้เลยเปียโลกีกิสสโลกุตระกิสสตะเพียงแลปี้เลยเปียဒါကြောင့်သူ့ကိုအကြည့်ကျဆုံးတရားလို့ခေါ်တာတတိကောင်းတယ်မိဖို့ဆောင်တယ်မှာမဲ့သုံးပါးဖို့သုံးပါးထောင်းလျှောက်ရအနာဂတ်ဖြစ်သွားတယ်လေတော့တော်သူခင်မွန်းထံခင်ခွန်းတောင်းပြီးတော့သာသနာဝင်ဘေခုနီပြုဆက်အားထုတ်လို့ရဟန္တာလည်းဖြစ်သွားတယ်ဆိုပါတယ်မိဖို့ဆောင်တယ်မှာပ
ဘလုံးကရင်နဲ့ကိုယ်သွင်းရင်နဲ့ဓမင်းချက်ထားတဲ့စားเสียတောက်เสียလည်းရသည်ဒုက္ခကိလေသာအနာယူနိုင်တဲ့ဓမ္မဆောင်အားဒီလည်းရသည်ဗျာတော်လိုက်တာလောက်တာတော့ဓမင်းချက်ဟန်ချက်တဲ့အလုပ်ရလာတော့ဒါနသီလသမာဓိဝိပဿနာဟောရုံးဝန်ထမ်းတယ်ဗျာဘလုံးကံတာဘလုံးဆုံးတာများတယ်နော်အမဲသင်္ဃာကြီးကိုသွန်းသွန်းသွားတာများတတ်တယ်နော်ကိုပဲလူတို့မပဲလူတို့ကိုသူလုံးကြအောင်မဖို့မအားဘူးရုံးဝလုံးတရားအိတ်များတာမနေ့အစောကြီးသွားရညနေမိုးချုပ်မှပြန်ရဘယ်ချင်းသွားကိုသူလုံးမလဲမလုံးနိုင်ဘူးအမဲသင်္ဃာကြီးကိုသွန်းနေတယ်လေဖြူသိမ်းရှုံးနေတယ်လေကိုကယရနာလူသားတယောက်ပဲကပ္ပနံပါတ်၁ဆက်နေရာကရောက်နေတာတရားဖက်ကပြောရင်မြန်မာနိုင်ငံဟာနံပါတ်၁ကပ္ပနံပါတ်၁နေရာဗျလောကဖက်ကတော့နံပါတ်၁မရောက်သေးပါဘူးဗျနံပါတ်၁ရောက်အောင်အများကြီးစူးစမ်းရပါလေအုံးမယ်ဗျတရားဖက်ကတော့နံပါတ်၁နေရာဗျဗုဒ္ဓသာသနာအပြည့်အစုံရှိတဲ့အခိုင်အမာရှိတဲ့တန်တန်ဆင်းဆင်းရှိတဲ့ဘယ်တရားကိုဘယ်ချင်းလုပ်ချင်သေးတယ်လဲဘယ်နေရာမှာလုပ်ချင်သေးတယ်လဲနေရာမရွေးအခါမရွေးပညာတာဥဆောင်မယ်ဆိုရင်အလုပ်မရွေးဘယ်လုပ်ပဲလုပ်လို့ကုသရနိုင်တယ်အိမ်ရှင်မှာကလေးထိန်းတယ်ကိုသွင်းကောင်းတော့ကလေးကိုကြွေးတာဒါနပေါ်အောင်ကြွေးတယ်ဝိယဝိဇ္ဇာတိလပေါ်အောင်ထိန်းတယ်မေတ္တာကရုဏာစတဲ့သမာဓိလေးတွေနဲ့ဆန်းဆောင်ပေးတယ်ကုံသွားတဲ့ပြောင်းသွားတဲ့သဘောလေးတွေညာနဲ့ရှုလို့ဝိပဿနာလေးတွေပေါ်အောင်ပေါ်တဲ့လောက်တာတော့ကလေးထိန်တဲ့အလုပ်ရလာတော့ဒါနသီလသမာဓိဝိပဿနာဘာလို့လို့ကိုသွင်းတဲ့အလုပ်ကြည့်ပဲရ။တရားဒါနတပြားသိက္ခာ၃ပါးဆွမ်းအားကိုညစ်ကြိုးစားတည်ရင်တတိကင်းကိုသွင်းလိုက်ပါလေ။ဆေးရမလို့ချမ်းသာလို့သူအဖြူသင်းသာနိုင်သင့်ပါကောင်းစွာကြိုးစားလေ။ဆေးရဘသူမှမလို့ချင်ကြဘူး။ချမ်းသာအလုံးလိုခြင်းကြဒါဆိုရင်တဲ့အသိနဲ့တဲ့မှာအဖြူသိနေအောင်လို့ပေါ့အဖြူသိကမဲသိကိုနိုင်အောင်လို့ပါဘာအရှုံးမပေးပါနဲ့ဆင်းရဲမလို့ချမ်းသာလို့သူအဖြူသိသာနိုင်သင့်ပါကောင်းစွာကြိုးစားလေစွမ်းရည်တိုင်းစုရအောင်လူကောင်းမှုပိုင်ပါစေလောကပေါ်လုံးပွဲဟာကစားသူရောကြီးတဲ့ပိဿကိုရောစိတ်ဓာတ်တွေတက်ကြွသွားစေတယ်လို့ပဲဟောဓမ္မရေလို့လို့ရင်လေဟောကသာဓုခေါ်မဲ့ပုဂ္ဂိုလ်ရပွဲကြည့်ပိဿတွေလေကိုကိုယ်တိုင်ကဓမ္မပေါ်အောင်လုပ်လေကျွန်တော်တို့ကျွန်မတို့ဟောဒီမှာသာသမိကျွေးတာဒါနပြောင်းကျွေးတာပြေးလေဈေးရောက်တာဒါနပြောင်းရောင်းတာနေပြီအဖို့အခါတော့ကိုစကားနဲ့အဆုံးမတတ်တော့ဘူးတရားနဲ့ပဲအဆုံးတတ်တော့တယ်ဈေးဝယ်ရင်အဖို့အခါပြီးဒါနပြောင်းပေးတာနေပြီလေဆိုင်ကားတော့ကားတော့ငါးစီအဖို့အခါပြီးဒါနပြောင်းပေးတာနေပြီဒါန၉ဘောက်ကနေ၉သွင်းတာနေပြီစကားစီရကားစီရလားအာကျွန်တော်တို့လည်းဒီတိုင်းပဲဘုရားရှင်ရဲ့ယာနဒေါဟုတိဒုက္ခဒေါဆိုတဲ့ဒေသနာစကားအတိုင်းရင်အလူလူတာချမ်းသာကိုလူတာတဲ့သွားလို့ရသွားခြင်းတဲ့ပုဂ္ဂိုလ်ဒီချမ်းချမ်းသာသာရောက်အောင်သွားနိုင်ကြပါစေရင်အလူလူရမယ်ဟဲ့ဆိုတဲ့စေနှုန်းနဲ့ဒါနကိုဘောက်ကနေကိုသွင်းရင်နဲ့ကားမောင်းပါတဲ့ကိုသွင်းရင်နဲ့ဆိုက်ကားနှင်းပါငန်းတော်တို့အခွင့်ဆောင်တဲ့ဒါနကိုဘောက်ကနေသွင်းပြီးတော့အခွင့်ဆောင်ကြပါဘယ်သူ့ပဲပါပေးပေးဒါနကိုပဲရရမယ်ပေါ့ဘယဝိဇ္ဇာသတိလပဲသီလကိုရရမယ်ပေါ့အကြည့်ဝရိယအတွဲမှန်သွားအာယုံမဆုဆိုင်ပြီးတော့လည်းတမာတိကိုရတယ်ရရမှာပေါ့ဝိပဿနာပညာကိုရရမှာပေါ့ဟောပစ္စည်းတွေတုံးမပြစ်လို့အမိုက်ပုံးထည့်ပြစ်တော့မယ်အမိုက်ပုံးထက်ပြစ်တော်မယ်တတိယကြီးမဖြစ်မြအောင်လေကိုသွင်းအောင်လေကိုပေါက်တရားရှာအောင်လေရမ်းသွင်းလို့ပဲကိုသွင်းမိပါလေကို
ောဘုတ်တရားကြည့်ဩတတိထပညာနဲ့ကြည့်ဩဒီပစ္စည်းတွေမှာအိမ်ပေါ်ရောက်အောင်ယူခဲ့တာဈေးသွားဝယ်ခဲ့တာဟဲ့ဝယ်တော့ကတော့ဝယ်တော့ကတော့ကြိုက်တဲ့ပစ္စည်းရွေးဝယ်ခဲ့တာဟဲ့အခုဆိုသုံးလုံးမဖြစ်တော့ဘူးသုံးမဖြစ်တော့လောက်အောင်ပြောင်းလဲပေါက်ပြန်သွားကုန်ပြီအိဋ္ဌာအိဋ္ဌာအောက်မဲ့ခိုးပေါက်သွင်းတာနော်ယပိဒနာတပတိတံပိဒုက္ခဖြစ်ခြင်းတလို့မဖြစ်မဖြစ်ခြင်းတလို့ဖြစ်သွားကြ။ဩမကောင်းတဲ့ဒုက္ခဒုက္ခကိုယ်အလိုမလိုက်ဘူးနော်စမ်းကြည့်ပဲလို့အာနာရှာအနတ္တသဘောပြသွားကြပြီအနတ္တအနတ္တတော်လိုက်တာတော်လိုက်တာသာသနာနဲ့တွေ့ကြလူတွေအမိုက်ပုံးတဲ့အမိုက်ပြစ်တာဝိပဿနာဂောပေါက်ကနေပြစ်တာဗျာကဲတော်လိုက်တာဒါတို့ကောင်းရှိပေးဖို့တိတ်ကောင်းတာဗောတော်လိုက်တာတော်လိုက်တာသာဓုသာဓုသာဓုပါဆိုပြီးတော့အဲ့လိုစသည်ဖြင့်တဏိတာပါလို့လို့အချုပ်ကတော့တတိပါပဲဟောဘဲကခိုးသွင်းရင်မီအောင်ဖမ်းမယ်ဟောဘဲကိုလည်းတတိပညာဦးစီးပြီးတော့ဧကတံပါလန်းရှင်နဲ့ဟောဘက်ကိုထိုးဖောက်မယ်တတဝရိယစတဲ့စိတ်ခွန်အဆောင်အားတွေနဲ့ဟောဘက်ကိုထိုးဖောက်မယ်ဘုရားကိုတမမောင်းချထားတော့ကိုနေရအောင်ပညာနဲ့အလဲရောက်ညှိထွန်ပြီးတော့ခိုးပေါက်သွင်းမယ်တော့ဒါနခိုးပေါက်ရှာကြည့်ဟောဘက်ကဘုရားမောင်းချထားတဲ့တရားပညာကပါနေတော့ဟောဒီမှာဟဲ့ဒါနခိုးပေါက်သက်နေတယ်နော်ဒီမဲကွယ်ဝိယာဝိစာတိလခိုးပေါက်ဒီမဲဟဲ့ဒီမဲဟဲ့ဟဲ့အဲ့ဒီမှာဟဲ့သမာဓိခိုးပေါက်ကွယ်ဒီမဲကိုဝိပဿနာခိုးပေါက်အိမ်ကိစ္စတွေဆောင်ရဲနဲ့ဘလုံးကန်ရဲနဲ့ခိုးပေါက်ကိုမြေအောင်ကြည့်ကြည့်ပြီးတော့ကိုးတွန်းကြတာနေ့စဉ်ဗျာကိုးရရစွန့်ရတိုင်းစုဒုက္ခလွတ်ချောင်းကိတ္တပူငင်းချောင်းချမ်းသာအစေအာရကြောင့်ဖြစ်တဲ့စာအကောင်းကြီးရကြတယ်ဗျအရှင်အင်္ဂုလိမာလာပထမပိုင်းမှာခန္ဓာဘလုံးကွင်းထဲမှာဘောကံနာနော်အမဲတင်းမှာဒီတောက်ဆောက်နိုင်နေတာတရားထိုင်တယ်ပစ္စည်းမှတ်လိုက်တယ်သူတတ်ခဲ့တဲ့ဥစ္စာကရုပ်ရှင်ပြလဲသလိုပဲပြန်ပြန်ပေါ်လာတဲ့သွေးရည်ရည်တန်ရည်ရည်တွေပေါ်ပေါ်လာလန့်ဖြတ်ပြီးထထပြည့်ရက်နောက်တစ်ခါမျက်စိမဲ့လဲပြန်ပြီးလာပြန်ပြီးရုပ်ရှင်ပြတော့ကြောက်စရာကြီးကြီးလန့်ရည်ရည်ခန္ဓာကသမာဓိတောင်ရအောင်မလုပ်နိုင်အဖဲတင်ကကြီးဖြစ်ဖြစ်ကိုးသွင်းနေတာသူမှားခဲ့တဲ့ဥစ္စာတွေကပြန်ပြီးတော့မှသူ့ပြန်တုံ့ပြန်နေရတာလေအမဲတင်နဲ့တော်တော်ကိုးပြန်ရစရာအမဲတင်နဲ့တော်တော်ပြန်ရတယ်ဗျာနောက်တော့မှမြတ်စွာဘုရားကတရားလမ်းကြောင်းချပြီးတော့မှတတိဝရိယနဲ့အာတင်အထုတ်ပေါ်တော့လမ်းညွှန်ပေးပါတယ်ဟုတ်တယ်သူတတ်ခဲ့တဲ့ဌာနက996ရောက်ဆိုပေမဲ့ဂန်ကြီးထိုက်တာတရားမှမပါသေးဘူးလေဒီဥစ္စာကအဖြူသိမ်းကအနိုင်ယူမယ်ဆိုကောင်းကောင်းအနိုင်ယူလို့ရညာသေးတယ်။ကံကြီးမထိုက်သေးရင်မလန်းဖို့လန်းကမပိတ်သေးပဲဘောရ။ဘယ်ရစားတတ်တတ်တို့မှာတော့ကံကြီးထိုက်သွားတော့မလန်းဖို့လန်းကပိတ်သွားပြီ။မရတော့ဘလို့အထောအထောမရတော့ဘူး။အင်္ဂုလိမာလာတို့ကအရေတက်တော့များတယ်တော်တော်ကံကြီးထိုက်တာပြောင်းမှာပေါ့။အဲ့ဒီသဘောကြီးနောက်တဲ့သဘောပေါ့မြတ်စွာဘုရားကလမ်းညွှန်ပြတတိဝရိယများများတောင်းပြီးတော့ကြိုးစားဖို့လမ်းညွှန်ပေးစိတ်အားတင်းလိုက်တာဗျာနောက်တော့အရှင်အင်္ဂုလိမာလာတရားလိုအားထုတ်တာဗျာအဖြူသိန်းကနေအားတင်းပြီးတော့ဘာရမလဲကွာငါကနိုင်ရမှာပေါ့ဟဲ့ဆိုပြီးတော့စိတ်အားတင်းပြီးတော့အနိုင်ယူလိုက်တာဟောဘက်ကသီလခိုးတွေသမာဓိခိုးတွေဥပဒနာခိုးတွေတကောပြီးတကောတကောပြီးတကောတွန်းတော့အပြတ်အနိုင်ရသွားလို့အရဟတဖို့တိုင်းစုရသွားတယ်ဗျာအင်္ဂုလိမာလကဘာကျော်လူဆိုးကြီးယဟန္တာဖြစ်သွားတဲ့စောစောကအမဲတင်းကသူ့ကိုဖိပြီးတော့အနိုင်ယူထားတာ
နောက်တော့သာသနာမိပြီးတော့ယရနာကိုအမိပြီးပြီးတော့အဖြူသင်္ကစီအတင်းလိုက်တဲ့အတွက်အမဲသင်္ဘေကိုတဘောပိချက်ကိုတွန်းလာတော့အနိုင်ယူလာတော့ယဟန္တာဖြစ်ပြီးအရဟတဖို့ဒိုင်းစုတောင်ရသွားတယ်ဆိုပဲအဲ့လိုသာသနာကိုပရိသတ်ပေါင်းသူတော်ကောင်းတွေလည်းကိုမိခိုးနေကြရတာပါအဲ့လိုယရနာမျိုးကိုနေ့စဉ်ကိုယ်လည်းပဲတက်ကောင်းတယ်ကုယုတ်ဝင်ရပါလေတကုံကုယုတ်ဝင်ရတဲ့ယရနာကိုမိမိတို့ကအနေဖြင့်မိခိုးခွင့်ရနေပါလေယရနာသုံးပါးထာတကုံနေကုပြီးတော့အနေဖြင့်စာအဖို့အရာယူကြပါဗျာဓာရီလိုက်ဆိုကြမေခန္ဓာကိုယ်ထဲမလုံးပွဲစင်နွဲတတ်ပါစေစိတ်ဖော်လုံးမှာကံစရာပัจจလဲ့ရဲ့နေအဖြူအသိင်းအမဲသိင်းနှသိင်းရှင်ပြိုင်နေအဖြူအသိင်းပို့ဆတ်ခြင်းကြောင့်အမဲသိင်းသာအဖြူအသိင်းသောစာခြင်းကြောင့်ဉာဏ်ဖြင့်သွားကအမေတ္တာညစွာကိုသွင်းနေကိုရှုံးပြန်ကအပူရဒုက္ခပင်လေဝေအဖြူအသိင်းစိတ်အတင်းတော်အနိုင်ပေါ်ပြန်ပြောအပ်တတ်ပေအမေအသိင်းကိုပြန်တွင်ကလုံလာကိုတွန်းတတိစွမ်းကိုဖန်တတ်ပါစေဒါနတပြာသိက္ခာသုံးပါစာအကိုညစ်ကျိုးစားတဲ့ရင်တတိခင်ကိုသွန်းလိုက်ပါလေဆင်းရဲမလို့ချမ်းသာလို့တူအဖြူသင်သာနိုင်သင်ပါဘောင်းစွာကြိုးစားလေစာရီတိုင်းစုရအောင်လို့ကောင်းမှုပိုင်ပါစေခန္ဓာကိုယ်ထဲဘလုံးပွဲရှင်နှွေးတက်ပါစေစိတ်ဘလုံးမှာကံစရာပัจจလဲ့၍နေအဖြူအသိင်းအမဲသိင်းနှစ်သိင်းရှင်ပြိုင်နေအဖြူအသိင်းပို့ဆတ်ခြင်းကြောင့်ဉာဏ်ဖြင့်သွားကအမေတ္တာညစွာကိုသွင်းနေကိုရှုံးပြန်ကအပူရဒုက္ခပင်လေဝေအဖြူအသိင်းစိတ်အတင်းပေါ်အနိုင်ပေါ်ရှင်ပြောအပ်တပေအမေအသိင်းကိုပြန်တွင်ပါလုံလောက်ကိုတွန်းတတိစွမ်းကိုဖန်တတ်ပါစေဒါနတပြာသိက္ခာသုံးပါစွမ်းအပ်ကိုညစ်ကျိုးစားတဲ့ရင်တတိခင်ကိုသွင်းလိုက်ပါလေဆင်းရဲမလို့ချမ်းသာလို့တူအဖြူသင်သာနိုင်သင်ပါကောင်းစွာကျိုးစားလေစွမ်းရည်တိုင်းစုရအောင်လို့ကောင်းမှုပိုင်ပါစေ။အားလုံးပိုင်အောင်လုပ်ရမှာ
တရားအရာမှာအချုပ်ကအပမတာအချုပ်ကတတိတရားပါတတိယလောကမှာဘယ်အချိန်အဖို့အတန်ဆုံးလားအခုရောက်နေတဲ့အချိန်ဟာအဖို့အတန်ဆုံးပဲအတိတ်ကိုကိုမပိုင်တော့ဘူးအနာဂတ်လည်းမရောက်သေးတဲ့အတွက်ကိုမပိုင်သေးဘူးကိုပိုင်နေတဲ့အချိန်ဒီပစ္စုပန်တစ်ချိန်ပဲရှိတယ်ပစ္စုပန်အချိန်ကအဖို့အတန်ဆုံးပရမဝေမှာနိုင်ဖို့မှာပိဿောပံအဓိကထားအလုတ်တွေထဲမှာဘယ်လို့အရေးအကြီးဆုံးလဲအာအခုလုံးနေတဲ့အလုတ်ဟာအရေးကြီးဆုံးအလုတ်ပဲလမ်းသွားရင်လမ်းသွားတာအရေးကြီးဆုံးဓမင်းစားရင်ဓမင်းစားတာအရေးကြီးဆုံးဓမင်းချက်ရင်ဓမင်းချက်တာအရေးကြီးဆုံးရုံးအလုတ်လို့ရင်ရုံးအလုတ်လို့တာအရေးကြီးဆုံးရုံးအလုတ်လို့ရုံးအလုတ်လို့တဲ့ရှင်မလဲခုနပြောသလိုသီလသမာဓိဥပါဒနာကိုတွန်းလို့ရတယ်ဒါရောက်ပိဿုပံသာရောက်စေမှမှန်စွာအဖို့အတန်ဆုံးအဖို့အတန်ဆုံးသောအချင်းဒီယခုဗျာယခုပိဿုပံဖမ်းကြည့်ပါဗျာဖမ်းရင်ဖမ်းရင်လွတ်သွားပါလိမ့်မယ်ဗျာအလွန်များပါလိမ့်ဗျာအပြောင်းမလဲရပိဿုပံတခုပြီးအောင်ဖမ်းဖို့လဲတော်တော်ကြိုးစားပါလိမ့်ဗျာဖမ်းရင်ဖမ်းရင်လွတ်သွားပါလိမ့်ဗျာပိဿုပံသာရောက်စေမှမှန်စွာအဖို့အတန်ဆုံးပြုတ်လို့စေတာအလုံးမှမှန်စွာအရေးအကြီးဆုံးပြုတ်လို့တောင်ပြုတ်လို့စေအလုံးဟာအရေးအကြီးဆုံးသောအလုံးတော်တစ်ချိန်မှတစ်ခုသာအရေးကြီးပါနှစ်ခုသုံးခုပြတ်သိပ်ပြီးတော့အရေးမရှိပါနဲ့ဟောလည်းမမိတရားလည်းမမိနဲ့မြောက်ကုန်မယ်မြုပ်ကုန်မယ်အလုံးတည်းရှုပ်ကုန်ပဲအလုံးဖြစ်မှာမဟုတ်ဘူးတစ်ချိန်မှတစ်ခုသာအရေးကြီးပါပြုတ်လို့ဆက်တာအလုံးမှမှန်စွာအရေးအကြီးဆုံးရောက်ဆဲလုံဆဲတတိဆွဲအမြဲတွင်အောင်တော့အချင်းထင်းကရိယာတတိမြဲမြဲကံပြီးတော့ရောက်ဆဲလုံဆဲမလွတ်ရအောင်ဖြတ်ခနဲ့ဖြတ်ခနဲ့ဖြတ်ခနဲ့ဆောင်အားရရအောင်ယူပါရောက်ဆဲလုံဆဲတတိဆွဲအမြဲတွင်အောင်တော့မတုံးမီကအပူရဘဝနာ၍အခွင့်ရှုံးမတုံးမိရင်အခွင့်နဲ့ရှုံးဘဝနာပြီးအခွင့်ရှုံးသွားမယ်မတုံးမိပါအပူရဆိုတာတတိလောတန်ကိရိတာဝယ်မှာပေါ့အဲ့တော့အရှုံးကြီးရှုံးမှာပေါ့ဟောကကိုယ်တွေသွန်းသွားတော့မှာပေါ့ကိုယ်ကဟောပဲကိုယ်လည်းသွန်းထားမှာမဟုတ်တော့ဘူးမတုံးမိပါအပူရဘဝနာ၍အခွင့်ရှုံးဘုပဲလို့ဘာလုံးနေလဲဗျဘဝနာပွားနေတဲ့ခင်များနဲ့ဘာဝနာပွားရမှာပဲနဲ့ဘဝနာပွားရတော့တမင်ပွားရတော့မဟုတ်ဘူးဗျာအတိကအာနေတော့အာယုန်လေးစိတ်ကတက်ချက်မှကတ်လို့မရဘူးလိတ်ကြောကြောင်ကော်ပြောင်းချောချောဆက်စကားလိုပဲလိရဲ့ချောကြောင်လက်သက်နဲ့ကော်တာတက်ချက်မှမမီဘူးချောချောသွားတယ်လို့ပဲအတိအာနေတော့ဘယ်အာယုန်မှဆက်ဆက်လို့မရချောချောသွားလို့ချောတဲ့ချောတဲ့ကိလေသာဝင်ကိလေသာစိတ်ကိုနှိပ်ဆက်ကိလေသာဝင်တော့ဒုက္ခကပိုးပြီးတော့နှင်းဆက်ရုပ်ကဘာနှိပ်ဆက်ရိုးရိုးစေရောနာဘဝဒုက္ခနဲ့ကိလေသာကြီးစိုးနေတော့ဘဝနာပွားတယ်ပြောတာပြမင်းပွားတာမဟုတ်ဘူးသူကတိုးနေကြတာပွားနေကြတာဘဝနာပွားတာဗမာရေချပြော့သွားတယ်တတိလွတ်တာများအဲ့ဗမာရေချပြော့သွားတယ်ဘဝနာပွားတယ်ဟုတ်တယ်ဗျတတိလွတ်တော့ဘဝနာရယ်တတိလွတ်တော့ဘဝနာရယ်တတိကတော့ဘာဝနာပေါ်တယ်တတိကဘေးမှာဘာမှရေချပြန်ပေါ်တာဗျဘာဝနာစွန့်အာစွန့်အာဖြစ်သွင်းနေဆိုရက်ဘာဝနာပေါ်လာရတတိလွတ်တော့ဘဝနာရယ်တတိကတော့ဘာဝနာပေါ်တယ်တတိလွတ်တော့ရောက်တော့ယောဂီရောက်တော့ရောက်ရောဟောကီပေါ့ဟောကီဟာမြန်မာပြန်တော့အနာတယ်ကြီးလေရောရောစီရောနားနေတာအနာတယ်ကြီးဘဝနာနဲ့ရောက်တော့ယောဂီဟာအိဗဲတူတူပဲဗျရောက်တော့ယောဂီကလည်းအနာတယ်ကြီးဖြစ်နေတာပဲရောရောစီရောနားနေတာပဲတတိလွတ်တော့ရောက်တော့ယောဂီတတိကတ်တော့ရပ်ပလက်ယောဂီရပ်ပလက်ယောဂီနဲ့ဘာဝနာတူတူပဲဗျစွာအပိုင်ရှင်းတဲ့အိဗဲရပါတယ်
တတိလွတ်တော်ဘဝနာရေတတိကတ်တော်ဘာဝနာပေါ်တဲ့တတိလွတ်တော်ရောက်ယောဂီတတိကတ်တော်ရပ်ပလဲယောဂီတတိကင်းပြောက်ပြီးအတိပညာကင်းပြောက်တယ်တတိပြောက်ရင်ပညာပြောက်တယ်တတိကင်းပြောက်ပြီးအတိပညာကင်းပြောက်တယ်အတိပညာကင်းပြောက်ပါရတာနာရတယ်ပဋ္ဌာယထားတာလည်းနာရတဲ့ပစ္စည်းယထားတာလည်းနာရတဲ့ခန္ဓာယထားတာလည်းနာရတဲ့သားယတာလည်းနာနေတဲ့သမီးယတာလည်းနာနေတဲ့အလုံးယတာလည်းအကုန်နာနေတဲ့အတိပညာကင်းပြောက်ပါရတာနာရတဲ့တတိအစဉ်ရှိအတိပညာပေါ်ပေါက်တဲ့အတိပညာပေါ်ပေါက်ပါရတနာရပါလေနေ့စဉ်ပြုလုပ်နေတဲ့ကောင်းမှုကုသိုလ်ဟာယရနာသုံးပါးဖြစ်မှာတရားယရနာစည်ရင်ဝင်ပြတရားယရနာစည်ရင်ဝင်ခေါ်တယ်အတိပညာပေါ်ပေါက်ပါယရနာရပါတယ်ဒါနယရနာတွေရတယ်သီလယရနာတွေရတယ်သမာဓိယရနာတွေရတယ်ဝိပဿနာယရနာတွေရတယ်မေဖို့ယရနာနိဗ္ဗာန်ယရနာအထိရအောင်ကျေးဇူးပြုပေးမှာအတိပညာပေါ်ပေါက်ပါယရနာရပါတယ်သွားအားရနေ့စဉ်နေ့စဉ်တို့တက်မှာစာအရည်နေ့စဉ်ကျွယ်ဝမှာတရားဘဝနာ၍အခွင့်ရှုံးမတုံးမီကအပူရဘဝနာ၍အခွင့်ရှုံးအချိန်ကိုထိမ့်အပူငိမ့်တွက်ကိန်းအကိုက်ဆုံးတရားအရာမှာအကြီးကျယ်ဆုံးတတိကံထားတဲ့ဘဝအလုံးမစုတွက်ကိန်းကိုက်ထမင်းစားတွက်ကင်းကြိုက်တယ်။လမ်းသွားတွက်ကင်းကြိုက်တယ်။အာရုံအလုံးလုံးတွက်ကင်းကြိုက်တယ်။အိမ်ရှင်မကလေးထင်းတွက်ကင်းကြိုက်တယ်။တတိများများသုံးရတာပေါ့။ဝရိယထများများသုံးပြရတာပေါ့။ဘလုံးကန်တဲ့အခါတပည့်တသိန်းနဲ့တသိန်းတပည့်နဲ့တပည့်ပေါ့ပေါ့ဆက်ဆက်ပဲလုပ်လို့ရမလဲ။ဒီကလည်းရှိသမျှအာအကုန်ထုတ်ထားပဲနော်။ဟောပဲသိန်းကလည်းရှိသမျှကအကုန်ထုတ်တာနော်မရဘူး။ဟောပဲသိန်းကလည်းငါတို့နိုင်ရမယ်ကွာ။ဒီလိုစိတ်မျိုးနဲ့ကံတာနော်ဒီပြည့်တဲ့ခါလဲအာဒုက္ခဟောပဲတဲ့နိုင်ရမှာကွာဒုက္ခပဲခိုးသွန်းနိုင်ရမယ်အဲ့လိုစိတ်မျိုးနဲ့တက်တက်ကြွကြွလောက်တာနော်ကုသိုလ်လည်းအဲ့လိုပဲဖြစ်ရမှာလို့ကြက်တက်ကြွတဲ့စိတ်တွေလောက်ပါဓာတ်လေးကိုအရင်ဆိုကြမယ်ဆောင်ပုတ်တော့မဟုတ်ပါဘူးပတ်လို့တော့လွယ်ပါတယ်တတိလွတ်တော့ဘဝနာရယ်တတိကတ်တော်ဘာဝနာပေါ်တယ်တတိလွတ်တော်ရဲ့ကောယောဂီတတိကတ်တော်ရပ်ပလဲယောဂီတတိကင်းပြောက်ပြီးအတိပညာကင်းပြောက်တယ်အတိပညာကင်းပြောက်ပါရရနာရတဲ့တတိအစဉ်ရှိအတိပညာပေါ်ပေါက်တဲ့အတိပညာပေါ်ပေါက်ပါရရနာရပါတဲ့တတိလွတ်တော်ဘဝနာရဲတတိကတ်တော်ဘာဝနာပေါ်တဲ့တတိလွတ်တော်ရောက်ောယောဂီတတိကတ်တော်ရပ်ပလဲယောဂီတတိကင်းပြောက်ပြီးအတိပညာကင်းပြောက်တယ်အတိပညာကင်းပြောက်ပါရရနာရတဲ့တတိအစဉ်ရှိအတိပညာပေါ်ပေါက်တယ်အတိပညာပေါ်ပေါက်ပါအတိပညာပေါ်ပေါက်ပါယရနာရပါတယ်ယရနာရရင်ဒိဆူရတော့တာပေါ့ဗျာလက်ခုတီးဖို့ဘယ်လိုဘုံဒါရုတွေအချင်းချင်းခေါ်ပြီးကောင်းချီတီးကောင်းချီပေးထိုက်တယ်ဒါရုတွေအချင်းချင်းခေါ်ထိုက်တယ်ခုနကလည်းဆိုရမယ်ပိဿုပန်တာရောက်ဆဲမှာမန်စွာအဖို့အတန်ဆုံးပြုလို့ဆဲတာအလုတ်မှာ
မှန်စွာအရေးအကြီးဆုံးမှန်စွာအရေးအကြီးဆုံးရောက်ဆဲလောက်ဆဲတတိဆွဲတတိဆွဲအမြဲတွင်အောင်သုံးမတုံးမိကမတုံးမိကအပူရအပူရဘဝနာ၍အခွင့်ရှုံးဘဝနာ၍အခွင့်ရှုံးအချိန်ကိုထိတ်အပူငိမ့်တွေ့ကိန်းအကိတ်ဆုံးအဲရောက်တွေ့ကိန်းကဲ့အောင်ယူလိုက်ကြတာဗျာဒီဒါနဧတိလသုံးသမာဓိလေးဝိပဿနာကိုယ်တည်းတွန်းလိုက်ကြတော့ဘယ်ဘောနိဗ္ဗာန်ရောက်ချောင်းစားအားကောင်းဒိုင်းစုကြီးလဲကောင်းကောင်းရတာပေါ့ဗျာဘောတော်ဘာပြောင်းသွားတဲ့ကျေးဇူးရှင်များထံလဲအကောင်းဆုံးလက်ဆောင်လေးအကောင်းဆုံးလက်ဆောင်ပေးစရာတွေအများကြီးရတာပေါ့ဗျာကိုယ်ကလည်းဘယ်ဘောနိဗ္ဗာန်ရောက်ဖြစ်ဖြစ်အကျိုးပေးလို့မကုန်နိုင်နဲ့စာအသက်တွေလွန်ကြီးမားတဲ့စာတွေအများကြီးရကြပြီဆိုတော့ဆင်းရဲခတ်တင်လွန်ခြင်းရာနိဗ္ဗာန်ထိဥတည်ကြရုံပေါ့ဗျာဒါကြောင့်ကတ္တပုံညာတန်ပြုအပ်ပြီးသောကောင်းမှုရှိသည့်အဖြစ်ကောကတ္တပုံညာတန်ကာဏကိုယ်တည်းဘောလုံးဘွဲဟုကောင်းမှုတို့ကြောင့်တရားကောင်းကိုပန္တိတဗျာအစရှိကုန်သောပညာရှိသူတော်ကောင်းတို့သည်ပတန်တန်တိမေတ္တာနှလုံးအလားဆုံးဖြင့်ရှင်ပြုံးချီသာကောင်းစွာမသွေချီးမွမ်းတော်မူကြလေကုန်တရီဒေတော်ရခန္ဓာကိုယ်ထဲဘလုံးပွဲဆိုတဲ့နေ့စဉ်အတုံးချရမယ်ဘဝအတုံးချတရားချာနာကြရတဲ့ဓမ္မတော်နာမင်္ဂလာနည်းကောင်းမှုဆောင်အမြတ်တရားတွေကြောင့်ဖေးရဖူခတ်တည်းလွယ်ငင်းကြပြီကောင်းကျိုးချမ်းသာများချီးပွားတိုးတက်ပြည့်စုံကြပြည်လျံရံရံမာမာချမ်းချမ်းသာသာအကုသိယဘဝအနေကောင်းမှုကိုယ်ပိုင်တရားများကိုအစိုးရတဲ့မာဒုကသာလက်ဥစီရမယ်ဟဲ့လို့တတိဝရိယနဲ့စိတ်ကိုမြင့်တင်ပြီးတော့တရက်တရက်ကိုတသက်တသက်လောက်တန်ဖို့ထားပြီးတော့နေစဉ်တိုးပါလာအောင်ကျိုးဆက်ဖြစ်ခြင်းဆူဆောင်းအထုံနံလွယ်ကြလေအပူပေါ်လာတဲ့လူလောကထက်မှာတရားစွာအပြင်တဘဝလုံးကြည်ညင်ရင့်ချဲ့အေးချမ်းစွာနေနိုင်ကြပြီးဆေရခတ်တင်လွယ်ခြင်းရာအသင်ပတ္တတနိဗ္ဗာန်မြတ်ကိုလွယ်ကူသောအချက်လဲမြန်သောအတိဉာဏ်ဖြင့်အရဟတဘောဘောမျက်မှောက်ပြုလေရလွယ်နိုင်ကြပါစေကုန်တည်း